thank you ကျေးဇူးမြတ်တဲ့နဲ့ပြန်ထိုင်ကြရအောင် hallelujah ကျမတို့ကိုကျမတို့ package sia အားဖြင့်ချက်ကွတ်သွန်တင်ပေးနေတဲ့ဒီတလှကြောကြောခု favorite လှခုဒီ match လအရင် party ပေါ့เนาะသွန်တင်ပေးလာခဲ့တဲ့တန်신တော်ဝိညာဉ်တော်ဆုကျေစုဒီ2000နဲ့29ခုကတန်신တော်ဝိညာဉ်တော်အားဖြင့်ကြီးမားတဲ့အောင်မြင်ခြင်းဒီ သူဆန်ရမမြင်ဘူးမသိခဲ့မရခဲ့ဘူးတဲ့အရာတွေကိုပိုင်ဆိုင်ဖို့ရယူဖို့အတွက်ကျမတို့ကဒီ2000နားမှ23ခွန်းကိုခေါ်လာတယ်ဆိုတော့ဒီနှစ်တည့်ရက်စကားအတိုင်းပဲဆရာကဒီတန်ရှင်တော်ဝိနတော်နဲ့ပတ်သက်တဲ့အကြောင်းကိုတွွန်တင်ပေးတယ်ဟောပြောတယ်ဝင်ကားတယ်ဟေရှာရ50နဲ့51အငွေ65မှာပါတဲ့အရာတော့ကျမတို့ခဏလောက်လက်သွေ့ထိုင်ပြီးမှအတုံးပြရအောင် new shock threshing machine with the double t ရဲ့ สบาเนเซียเซยันเดียอติอตวแล้วณเพชชี่เนี่ยอติคุณตีนุอางงาปีดิเลยပြောတယ်คิงเจนส์มาไอเมคလို့ပြေ न न ာတယ်งานิหน่อตั่วลุบไปดิฮะฮาเลลูยาเอราจุมัรุอดิอฉาดบดาซะตวณเพชชี่ฮะฮาเลลูยาอปอตวออกตวแล้วส่งธีฮะฮาเลลูยาจุมัรคณหลอกဒီนี่ดินกบตอเนี่ยဒီนี่ဖြာကိ တန်ရှင်တော်ဝိညာဉ်တော်ပြာကကျွန်တော်ကျမတို့ကိုအောဝဲကောင်းချီးပေးမဆပ်ပေးမယ့်အရာများတော့ခဏလောက်ကျွန်တော်ဒီအရာတွေအလုံးအတကယ်တန်ပေးမှနားလည်ပေးတဲ့အရာတွေအာနုကုတ်တို့ကိုဖြန့်ပြမှာကောင်းချီးပေးတာလေဝိညာဉ်တော်ပဲဖြစ်တယ်ဟာလေလုယ။အဲ့တော့ဝိညာဉ်တော်ပေးတဲ့အရာတွေကိုကျွန်မတို့ကိုအော်အကြောင်းအမျိုးမျိုးနဲ့ကျွန်မတို့ကိုစိတ်တွေကိုအမျိုးမျိုးဟိုဘက်ဒီဘက်ရောက်သွားစေတဲ့အရာတွေလာနောက်ရှက်တဲ့တောင်ကလေးတွေတောင်ကုန်းကလေးတွေအမုံကျိတ်ပြလို့ရတာကဟာလေလုယ။

Rabagesha winging up here Lulang Sharamova, winging up ya Lulla Sonya Jura Muva. Oh Ragadara Gasanda Rabagesha got me and that. အညိုမြ me, u, jo, ne, ta, o, ike, u, ar, ို့တော်တောင်ကြီးတောင်ကလေးအားလုံးကိုဟာလေလုယာဟာရဂတာရကအမောင့်ချိတ်ဖို့တပိရဆက်ရံရဆက်တဲ့ရေယုစုတင်နဲ့ဟာရဂတာရကဒီညနေ့အတွက်ရေယုစုတင်ပါလေကိုတော့နှုတ်ကပတော်တဲ့တင်းစကားကိုတန်ရှင်တော်ဝန်ပြကအရောက်တန်းတတာတွေမှာဒီမှာရှက်သူများနဲ့အွန်လိုင်းမှာသားဆိုရင်အရောက်တန်းတတာတို့ကအထူးပဲဟာရဂတာရကစကောင်းကြီးဖြစ်စင်ပါဖြစ်တဲ့ရေယုကိုချီးမွမ်းပါလေ When you know the oh I am up ပြပါရေယုစုတင်ပါလေကိုတော့အထူးပဲကြိုဆိုကြပါတယ်နေရာပေးကြပါတယ်ဟာလေလုယာနှုတ်ကပတော်နဲ့တင်ချပြတဲ့တန်ရှင်တော်ဝန်ပြကို စုတယ်နဲဟာလေလုယာယေရှုရဲ့နာမှာလည်းကျမစူတောင်းကြပါအီးအာမင် and amen ကျမတို့ဒီတပတ်ဆင်းမလာကြတော့ခဲ့တဲ့စူတောင်းကြကြတဲ့ခါမှာတပတ်လုံးလုံးမှာဒီမတ်လရှိရနေရတဲ့ဆာမစနေနေ့တိဒီမှာစူတောင်းတဲ့ခါမှာနမေအများဆုံးကြားရတာဘသူလဲဆိုတော့ဆရာဒေါက်တာဆဆစူတောင်းတဲ့နေ့တိုင်းလို့လို့ဆရာဒေါက်တာဆဆအကြောင်းပါတယ်ကျမအဲ့ဒါနဲ့အေးအဲအကြောင်းကိုကျမ အထမလတလူမျိုးတွေ Facebook ကပြောတာတွေမှာကျမလည်းမကြဘူးတိတ်မသိဒီမှာအားလုံးကပြောပြကြတဲ့အခါကျမပို့တည်ရပို့ပို့မနားလဲနားလဲလုံဘောနော်အဲ့ရနဲ့ကျမလေအော်ဒါတော့ဆရာဒေါက်တာဆရာဆရာတို့နံပါတ်ကြီးရပြီနံပါတ်ကြီးတွေကြော်ဇောသွားပြီဘောနော်အဲ့ရတဲ့ခါမှာချက်ချင်းကျမကိုစိတ်ချင်းမှာပါတကူရောက်လာလဲဆိုကပ္ပဦးချန်းအခန်းကြီးစနစ်အငငယ်စနစ်မှာပါတဲ့အာဗရာဟံကိုဖျားခင်ပေးတဲ့ကောင်းကြီး ກະດိສະ ગા ဖြစ်တယ် તું ເນາະກູໄລ່ပါ તું ပြ કુ ນ້ອງも તું ပြောແດນິအောင်ໄລ່ເຂເບາະຕ້ວາပါບໍນໍຕ້ວາບໍ່ໄດ້ပြောແດຄັນມາ તું ໄລ່ເຂຍົງຈີຊິ ને ໄລ່ຫຼາແດຍົງຈີຊິອັບອາບຣາຮາມກູພະຢາກິນກະပြောတော်ສະ ગા ກະດိໄປແດສະ ગા ກະຫນາດີຕິອີນາມົາကိုຈີ້ມັດຊິແມ່ລະບອກເດ King James ມາກະວ່າ I will make you great ລະບອກ

培养个勇气没，手段没，说越起来干嘛？龙娃，都个不听龙么样龙？你妈逼都逼到外么搞了乌？但想哪样就哪样咋吧？都个对我这，对我对钱来来说，都按南边个，都按南边钱我越起来没好多嘞。培养起我都南边知识来，这的哈来里啊！我的爹南边个，今年是没；我的娘南边个，南边几开门的哈来里啊！怎么着？ အကြောနာမည်ကြီးခြင်းတခြားသိမှာနာမည်ကြီးဘုရုံချီတော့မဟုတ်ရပါဘူးဖရာကိုဖရာရအာကိုချင်းဟာလေလုယဖရာဘုမတကယ်ပဲရူရတတတာနဲ့အာကိုမလိုက်တော့တူမတယောက်ချင်းစီမှာဖရာရဂတိကပြည့်စုံတယ်ဆိုမြင်တဲ့ခါမှာဖရာရနာမောက်အထူးအချီးမွန်ရကြပါတယ်ဟာလေလုယကျွန်မဒီနေ့ညညနေတော့အရာတော့မတော်ဘူးဒါပေမဲ့ခွန်အားရလို့ပြောကြည့်ပြီးသား တကယ်စုတောင်းတာအရင်ကြောစားကောင်းတာဖြစ်တဲ့ကျွန်မတကယ်ယုံကြည်တယ်မနေ့ဖြန်းကလည်းစမဲလူငယ်များဥဆောင်သွားမဲ့အစားကြောင့်စုတောင်းခြင်းမှာလည်းလာပါဝင်နိုင်ဖို့လည်းအကြံတမ်းခေါ်ဖိတ်ချင်တာဖြစ်ပါတယ်ထာစာရဲ့မရှိနေတဲ့သူမျိုးတော့တော့ အာရှင်ရမဆုတောင်းချင်ကြရအောင်ဗောနဒီမှာထါဆန်ညိုမှာရှိပြီးမှအလौနာတဲ့သူတွေចောင်းပိတ်မယ်ဆိုတဲ့သူတွေဗောနရှိမယ်ဆိုလို့ရှင်တော့ဒီမှာပဝံဖို့လည်းကျွန်မအထူးပဲဆက်လက်မှခေါ်ဖိတ်ချင်တာဖြစ်ပါတယ်အရန်ကောင်းတာဖြစ်ပါတယ်မလာမိရဲ့သူကတကယ်နောင်တရတာဖြစ်တယ်ဟာလေလုယဒီညမှာပြည်တော်ဆုတောင်းခွင့်ရတာညမှာပြည်အတွက်ဘာမကောက်ဘူးတကယ်ပဲထူးခြားတာဖြစ်ပါတယ်ခုနကတော့ team m ပြောသွားတယ်အဆေမာတယောက်ကပရိုဖက်ပြုတယ်ညမှာပြည်ကောင်းစားမယ်ဆိုပြုလို့ဆေမာကစင်ဒီဂျေကော့ဖြစ်တယ်ကျွန်မလည်းဆေမာစင်ဒီဂျေကော့ကိုကျွန်မ ကြည့်မချားရမတိရမချားရရိုက်မနှားထောင်းတာဗောနော်တော်တော်ကြာသွားပြီအဲ့နဲ့ကျမတို့ဒီမှာစူတောင်းတဲ့နေ့တောက်ကြာတာဗီနေစူတောင်းတဲ့ညမှာပြည့်စူတောင်းတဲ့စူတောင်းတဲ့ချိန်မှာကျမတို့အဲ့လိုကိုစီကိုစူစူတောင်းချိန်မှာကျမရဲ့ဗစက်ကတစ်ချိန်လုံးထွက်လာတဲ့အရာကညမှာပြီမှာနိုင်ငံတကာကလို့ကြောင်းအရန်လာတက်ချင်လို့လာကြမယ် မြန်မာပြည်မှာကျန်းစာကျောင်းအကောင်ဆုံးရှင့်ဆီမှာဒီကဘာလုံးကလူကကျန်းစာကျောင်းမှာလာချမဲ့အဲအကျောင်းနေရာလေးအများတကယ်ပဲ노ထတာရိအများညာမအောင်ဆယ်ကောင်းလုံးအားကြီးလို့နိုင်ငံတက္ကသိုလ်တွေမြန်မာပြည်ကိုလေယာဉ်စီးမလာတဲ့ခါမှာမြန်မာပြည်ရာယန်တိုးတက်မယ်ထုံကားမယ်ယန်ကုန်းတနေရာတည်းမကောက်ဘူးတိုင်းနဲ့ပြည်နယ်၁၄ခုစလုံးမှာ international airport တွေရှိလာရအောင်မယ် hallelujah အမေရိကန်မှာတော့မက3ခုပဲရှိတာမြန်မာပြည်မှာဆိုတိုင်းနဲ့ပြည်နယ်

အဲ့ကမစရာဖပြရတဲ့စာရင်ねကျမအဲ့ကြတာပြင်းနေလို့ဆူတောင်းရင်းနဲ့ထွက်လာတဲ့ဇကားတွေကတော်တော်လေးတိုက်ဆိုင်လို့ဖြစ်တဲ့ခါမှာဒါကတော့တကယ်ဟုတ်မယ်ဆိုကျမပိုစိတ်ချသွားတယ်ဟာလေလုယားဖယောင်းရှင်တကယ်ကောင်းမြတ်တာဖြစ်တယ်ကျမတို့မြန်မာနိုင်ငံသူနိုင်ငံသားဖြစ်ကြရဲ့ဖြစ်ခဲ့ရတာဆယ်မန်းရအောင်ဆိုပိုတည်တယ်နိုင်ငံခြားခဏခဏတွေ့ရခါမှာအရာပါစပို့ကိုမြန်မာလို့ပြောလို့ရှိရင်ဒီဥရောပမပြောနဲ့အာရှကလူတော်မအလွတ်နေတဲ့ကျမတို့ကိုကြည်တာပြောင်းသွားပြီးမျက်စိတွေကအဲ့လိုမျိုးဖြစ်ခဲ့ရတယ်ဒါပေမဲ့

เสียอะหอกะพี่ๆทําไมจิม่าไอ้แท้เนี่ยมาคนอายะอีอ่ะสะလုံးตะลุงกะนี่บ่จิม่าหอมาเสียป่ะเรอะไม่จาปูเนาะแล้วจิม่าเปียวเย่บ่ได้ตะลุงกะนี่บ่หอมาเสียป่ะเรติโก้คันจิสนิอังเอ30ติกอร์ดอินทูโอเวอร์ซัพพม่าซาวคันจิสนิอังเอ30ติเตนโดดี အမျက်ဆုံးသောစုကျေစုတော်တို့ကိုအလွန်အလိုရှိကြသည်တွင်တား၍မြတ်တော်လန်းကုန်ကပြုံပြီဒီမှာဒီနေ့တကယ်အဓိကတတ်ကက်ထားချင်တဲ့အရာကအလွန်အလိုရှိကြသည်တွေအမျက်ဆုံးသောစုကျေစုတော်တို့ကိုအလွန်အလိုရှိကြသည်ဝိညာဉ်ရဲ့စုကျေစုကိုလည်းအလွန်အလိုရှိဖို့ဆရာလည်းဟုတ်ခဲ့တယ် ဝိညာဉ်စုဂျေစုကိုအလုံးအလိုရှိဖို့ဒီမှာ king james မှာပြောလဲဆိုတော့ဒီအလုံးအလိုရှိတဲ့အရာကို earnest desire covet earnestly the best gifts ဒီဝိညာဉ်စုဂျေစုကအရာတတ်မဲ့ပါတတ်မဲ့တယ်ဆိုတော့တခြားကိစ္စမှာမကောင်းဘူးဖနက်ကလည်းညံရှိပြီးလဲလေးရန်ဆက်ဝဲနေတဲ့အိတ်ကလည်း၃ခုရှိပြီးလဲနောက်တစ်ခုအဲ့ဒါကမကောင်းတဲ့တတ်မဲ့ခြင်းဖြစ်တယ်ဒါမဲ့အခုဘုရားခင်တတ်မဲ့ခိုင်းတဲ့အရာကဝိညာဉ်စုဂျေစုကို hallelujah ဝိည <committee> ာဉ်စုအရာတော်ပါကြီးမတတ်မ uhh ဲ့ပါလို <ose his S 2> ့တွန့်တင်ပြဖြစ်တယ်။နောက်တစ်ကိုအခမ်းကြီးဆက်လေးအငွေတွေတက်လာတယ်ကျွန်တော်တို့ဘုကေပဲပြန်လာ။ជីရအောင်တစ်ကိုအခမ်းကြီးဆက်လေးအငွေတွေတက်မ။ချစ်ချင်းမြတ်တာကိုမိအောင်လိုက်ကြလို့ဝိညာဉ်စုဂျေဇူးတို့ကိုအလွန်အလိုရှိသည့်တွင်ပရိုဖက်ပြရတော့အခွင့်ကိုတား၍လိုချင်သောစိတ်ရှိကြလို့ ကျမအဲ့မှာခဏနားလိုက်မယ်ဒီမှာကျမအဓိကပြောချင်တာဒီချစ်ချင်းမေတ္တာကိုအမီလိုက်ကြပါဝိညာဉ်စုဂျေဆုကိုအလွန်အလိုရှိတယ်လို့ပြောတယ် King James မှာလည်းပြောထားလဲဆို Follow after charity and desire spiritual gifts ပြောတယ်အဲ့တော့ချစ်ချင်းမေတ္တာနဲ့အစွဲနဲ့တွဲသွားရဖြစ်တယ်ချစ်ချင်းမေတ္တာလိုက်ပါပြီးချစ်ချင်းမေတ္တာပဲမဟုတ်ဘူး ဝိညာဉ်စုကြည့်စုကိုလည်းအယမ်းလိုချင်ပါတည်းချစ်ချင်းမြတ်တာနဲ့ဝိညာဉ်စုကြည့်စုကဒွန်တွဲမအန်ဆိုရယ်နဲ့တွဲထားဖြစ်တယ် follow after charity and desire the spiritual gifts တို့ပြောလေအဲ့တော့ချစ်ချင်းမြတ်တာနဲ့ဝိညာဉ်စုကြည့်စုအယမ်းလိုချင်တဲ့ဆိုစန္ဒကတွဲသွားဖို့အလိုရှိနေဖြစ်ပါတယ်ကြောကြည့်အောင်ကျွန်တော်တို့အားလုံးဒီနေ့ desire ရောလို့အားလုံးကြောကြည့်အောင်အာမင်ဒီ desire ရဲ့မှာဒီ

और အငမ် <laughs> <Lust>. <laughs> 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 းမရအရှက်မရှိเจ้าဝိညာဉ်စု Jesus လဲအငမ်းမရအရှက်မရှိတော့လှုံ့ချင်ရမယ် Last အဲ့တော့ let's get ต่ําเมดตาไม่ก้าวเนี่ยอาจารย์คุณหมออ๋อต่ําเมดตาสู้ไม่ก้าวปู damage ที่ဝိညာဉ်စု Jesus จะพยายามต่ําเมดแค่นี้ฮะฮาเลลูยาโอ้โอ้だ बे စิ้น za ละだ बे โอ้ငါလှုံ့ချင်တယ်ต่ําเมดပါ रे envy အငမ်းคุณน่ะပြောတော့လို့အငမ်းမရအရင်လှုံ့ချင်စိတ်ရှိပါ covid အဲ့ဒ <rearr latitude ural ism> <sm> yeah! yeah! you know, ါလအမှတ်ချင်းကိုပြောဖြစ်တယ်။ဒီ desire လာပြောတဲ့ဝိညာဉ်စုဂျေစုကိုလွန်လိုချင်ပါလို့ပြောတဲ့။အဲကျွန်တော်ဒီနှစ်ကောင်းစဉ်ကလလွန်လိုချင်တော့ low in sandal လို့ပြောခြင်းတဲ့ desire အဲ့လိုပြောရင်မှားမှာမသိဘူးနော်။လ low in sandal လို့ကောင်းစဉ်ပြောခြင်း။အဲ့တော့ဝိညာဉ်စုဂျေစုကိုပါကျမတို့တိပ်ပြဖြစ်တယ်။ဂျင်ညာတရားစုဂျေစုရှိတယ်။ သောတွန်ကျန်တရားဆုကျေးဇူးရှိတယ်ယုံကြည်ခြင်းဆုကျေးဇူးရှိတယ်အနာရောဂါငြိမ်းချစုကျေးဇူးရှိတယ်နမိတ်လက္ခဏာကိုပြနိုင်တဲ့ဆုကျေးဇူးရှိတယ်ပရိုဖက်ပြနိုင်တဲ့ဆုကျေးဇူးရှိတယ်နိမိတ်ဟောပြောအခြားသောဘာသာစကားကိုပြောနိုင်သောအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောဆုကျေးဇူးရှိတယ်ထိုဘာသာစကားအနက်ကိုပြန်နိုင်တဲ့ဆုကျေးဇူးရှိတယ်မိညာတွေကိုပိုင်းခြားနိုင်တဲ့ဆုကျေးဇူးဆိုမှကိုမျိုးပြတတ်တယ်အဲ့ဒီကိုမျိုးဆိုတော့တကယ်ရှယ်တွေပဲ the ko ma อ๋องาดาลิปูโลจินะบอกုံน้อยังก้าวน่ะဖြစ်တယ်อထူးဒီสุเจซูโกမြို့อ่ะဒီ নাও ซုံးတော့ကာလာကျမတို့ဒီနေ့တရှင်ရကာလာမှာအယမ်းမရှိကိုရှိဖို့ရှိကိုရှိဖို့မရှိမဖြစ်လို့အတဲ့สุเจซูโกဘာလာဖြစ်နေတယ်ကျမတို့အတင်းတော့မာလက်တရားကြယ်ကြားခင်မပီးဘူးလားဒီလက်ဆောင်ဆိုတော့ကสุโกပါဆိုတော့ကလက်ဆောင်လို့ပြောတယ်အင်္ဂလိပ်ကျမ်းစာမှာဆိုပို့ရှင်เนี่ย gift လို့ပြောတော့ညီမကျမ်းစာမှာလက်ဆောင်လို့မပြောဘူး ဆုဆုလို့ပြောရတယ်ဆုဆိုတော့တခုခုစ조사မှာသွားရမလို့လို့ဖြစ်သွားတယ်ဒါပေမဲ့အင်္ဂလိပ်ဆိုတော့ give လို့ပြောလို့ရှိရင် la lesson lesson ဆိုတော့အခန်းမဲ့ရပေးထားတယ်တန်ရှင်းတော်ဝင်းရင်တော့သူ့ရဲ့အသိန်းတော်ဖရားရဲ့ဒတော်တမိဖြစ်တဲ့ဒီနေ့သူ့ရဲ့အသိန်းတော်တို့အတွက်သူပြီးထားတဲ့ lesson တွေပြီးတယ်ဒါပေမဲ့ကျမတို့အဲ့ lesson တွေကို kain ပြီးမှတုံးတာကျမတို့တိုက်မတွေ့ရဘူးပေါ်ပေါ်လုံးလည်းမမြင်ရဘူး but ကျမတို့အဲ့ lesson ကမပေါ်ရလဲကျမတို့ကအားရှာလာလို့လားဟောပါ မတူဘူးပေါ်ပေါ်လုံးချင်းတိလက်ဆောင်မပေါ်ရချင်းပေါ်ပေါ်လုံးလေးမပေါ်ရချင်းအကြောင်းကဘာလဲဘာလဲဆိုအဲ့ဘာလဲဘာလဲရအဖြစ်ခီးကကျမခုနပြောတဲ့ desire လို့ခေါ်တဲ့အလွန်လိုချင်တတ်မဲ့ငန်းငယ်အငမ်းမရလိုချင်စာငတ်တဲ့စိတ်ကရှိဘူးလို့အလိုဖြစ်ပါတယ်ကျမတို့ဒီအကြောင်းကိုပြောသွားတဲ့အချိန်မှာလိုချင်တဲ့စိတ်ကနှစ်မျိုးရှိတယ်เนาะအင်္ဂလိပ်ဆိုရှင် wishing and desire wishner desire ကမတူဘူးလိုချင်တယ်လိုချင်လိုက်တာဆိုတော့ wish ကရှိတယ်ချက်ချင်လိုက်တာဆိုတော့ wish တော့ sanda ရှိတယ်ဒါပေမဲ့အလိုဆန္ဒလို့ခေါ်တဲ့ desire အဲ့ဒါကမတူတော့ဘူးဒီအလိုဆန္ဒလို့ခေါ်တဲ့ desire မှာ wish တာမှလိုချင်လိုက်တာလို့ပြောရလောက်လေလိုချင်လိုက်တာလို့ပြောပြလို့ရှင်တော့လေ main တော့အဲ့လိုပဲစင်းစားမတွေ့ရမပေါ်လွင်မှုအပြင်ကို အလိုဆန္ဒလို့ခေါ်တဲ့ desire ကရောက်လာချိန်မှာအဲ့ desire ရှိတဲ့လူကလေဟာပေါ်လာရဖြစ်တယ်ကားလိုချင်တယ်လို့ပြောနေတဲ့လူကရူရူပဲလိုချင်တဲ့ wishing မှာရှိတဲ့လူကလေထိုင်ကုန်မှာထိုင်ပြီးတော့သူကသူစဉ်းစားနေမယ် desire ဖြစ်လာတဲ့လူကလေထိုင်ကုန်နေသူထပြီးမှကားဒီလာရှိနေ냐ပြောကားနဲ့ပတ်သက်တဲ့မျိုး search လုပ်မဲပယ်ဆိုင်မှာပြလို့ဖြစ်မဲပယ်ကားပုံစံလဲဆိုတော့အဲ့ desire ရှိလာလူကထအာလှောက်ရှားမှုတစ်ခုခုပေါ်လာဖြစ်တယ် မတူဘူးအော်ဒီနေ့ဝိညာဉ်စုယေရှုက wish မဟုတ်ရဘူးလိုချင်လိုက်တာဆိုတာနဲ့မရှိရဘူးကျမတို့လိုချင်လိုက်တာဆိုစည်ရင်ထဲမှာနေတဲ့အခါမှာကျမတို့ကတန်ရှင်းတော်ဝိညာဉ်တော်ပေးတဲ့ဆုကျေးဇူးပေါပေါလို့နေကျမတို့အတင်တော်တွေမှာအသက်တာတွေမှာထင်ထင်ရှားရှားမရှိတဲ့မဟုတ်ရှိတဲ့နဲ့မပေါ်လို့ဖြစ်တယ်အဲကြောင့် desire ရလို့ကိုယ်ရယ် low in standard တဲ့ကိုကျမတို့ပြောင်းမှုလို့အတာဖြစ်ပါတယ် hallelujah ဒီ low in standard နဲ့ပတ်သက်မှာကျမတစ်ပေခန်းကြီးညငွေနှစ်ကိုခနာကြီးကြာရအောင် ပေနိနိ။အိုမြန်မာကျမ်းစာမှာဆိုသုံးမှာဖြစ်မှာ။တိပိခန်းကြီးနိအငယ်၃တိပိနိအငယ်၃ခါကြီးရအောင်နော်။အာမနာလိုချင်းအမျိုးအပေါ်ကနေစပါမနော်။အမျိုးမျိုးသောမနာလိုချင်းလှည့်ဖြားချင်း ရွက်ဝတ်ချင်းညူဆူချင်းကဲ့ရဲ့ချင်းရှိသမျှတို့ကိုပယ်ရှား၍ကဲ့တင်ချင်းအလုံးကနှုတ်ကပတရားဤ노ဇစ်အားဖြင့်ကြီးပွားมิအကြောင်းဖြောစသောသူငယ်ကဲ့သို့ထိုတရားတို့ကိုအလုံးလိုချင်သောစိတ်ရှိကြလောနှုတ်ကပတရားဤ노ဇစ်အားဖြင့်ကြီးပွားมิအကြောင်းဖြောစသောသူငယ်ကဲ့သို့ သူတရားနှုတ်ကိုအလိုလိုချင်သောစိတ်ရှိကြလောတဲ့။ဒီမှာ King James မှာသူပြောထားတဲ့စကားလုံးက As newborn as the newborn babies desire the sincere milk of the word ။ကလေးဖောကားစားကလေးလေးတောက်မှာရှိတဲ့စန္ဒလိုမျိုးပဲပေါ့တဲ့။နှုတ်ကိုအယံစားတဲ့ပုံစံမျိုးပဲပေါ့။အဲ့လိုစန္ဒဒီစန္ဒကဝိညာဉ်စုယေရှုကိုလိုချင်တဲ့သူမှရှိရမှာစန္ဒဖြစ်တယ်။ ကလေးလေးရှိဘူးတဲ့ไอมาคลีนมวยလာได้มิดตาซุมาตุ๊บูจะมาผิดเด้คลีนมวยလာได้ฉิ่งมาอ๋อไบซ่าลุ้ตตัวงูเด้ไบซ่าลุ้ตอ้าจีลุ้ตนูโกต๊องน่ะคันมามีป่ะเดี๋ยวนูแท่ตาไว้ก้านเด้เทสลาก้าวเป๋มแกว่าคลีนบ่รู้ลุ้ตมั้ยกิวมใส่ปูงานนูอานูเกเกเกเออลอโซชิงาหรวยเน่จี้ลงขาเอยอายุตคุเป๋มแกว่าย่อนูแท่ปูก้านเด้นูแท่ละปูเซ่จี้ตีเด้ โย่ชูยเนี่ยอติหลุดทาเดตะคูละไก่จิบาไก่จิบาคลีก็ลงหมกกิวใส่มาหมอบูงาต๊องนี่ละก็โนโนมานุเสาะออกมาเพิดเดโนก็ไปบะลောက်เซจี้จี้บะลောက်ตะอะเทนจี้สอเทวว่าละไอ้งี้ก็ลาไปมาคลีก็รอลงหมกกิวใส่มาหมอบูเอะดิหลือမျိုးคลีตุงเหงก็โนสุมะโนไปอ่ะโนแทปูเซจี้มาปูอะเซมปูกาวไม่อย่าบาเวลาลากะยูมาใส่ปูโนก็ไปปา Hallelujah. အဲ့ဒီလိုတင်းတင်းတန်းတန်းကြက်ကြက်တားတားစုံဖြတ်ချက်နဲ့လိုချင်တဲ့ဆန္ဒကိုပြောနေဖြစ်ပါလေ။ Hallelujah. ဒီကြက်ရုံရဲ့တော်စီမာဒီလိုချင်တဲ့ဆန္ဒကတင်းလို့ရှိမှလက်ရှိကြပါ Hallelujah. ကလေတုံငယ်ဒီမှာဝညာစုဂျေဆုကိုလှူချင်လိုက်တာကွာလို့ကျမတို့ကဒါလိုပဲပြောအကုန်ကြိုက်တယ်ကျမပြောရတယ်ဒီမှာရှေ့ကတူကိုအွန်လိုင်းမှာတားဆိုရင်အားလုံးကဝညာစုဂျေဆုကိုမျိုးဆုလက်ဆောင်ပေးတယ်အားလုံးကတယောက်မှညင်းမဲ့လူမရှိဘူးလို့ကျမယုံတယ်ဖယားလည်းအရောက်တိုင်းအရန်ပေးသေးပေးထားရလို့ယုံတယ်ဒါပေမဲ့ကျမတို့လက်စုံလက်ကែងမတွေ့ရသေးဘူးဒီကလေတုံငယ်မှာရှိတယ်ကျင်းထန်တဲ့အရာကျမတို့လူကြီးတွေမှာဗါလဲဆိုဆုတောင်းရင်တောင်းတဲ့ဆုထက်မလာခင်မှာတာပြေကောင်းတာဖြစ်ဖြစ်တကွအစဉ်ပြေတကွရောက်လာလို့ရှိနေလေအာဒါလည်းအစဉ်ပြေသားပဲ နော်သလုံးတို့လေကျဉ်တ်လိုက်မလေးဆိုမှသွားလိုက်တာခုံမခလေးမရှိတဲ့ဆန္ဒနဲ့မတူတော့ဘူးတကခုကလာပြီးမှချွတ်ခံရတယ်လို့တကခုကလည်းလာပေးခံရခမှာအော်ဒီလောက်ဆိုလည်းမစိုးပါဘူးဆိုမှနည်းနည်းလေးငိတ်သွားတယ်ခလေးကမရဘူးနှိုးစုခလေးကမရမချင်းအရာကိုသူတောင်းလာဖြစ်တယ်ဟာလေလူးယာဒါဆိုတာပဲဆိုအရာဒီအရာကိုကျမတို့မလွတ်နိုင်ဘူးကျမတို့ဘုရားရှာအထူးပဲကောင်းချီးပေးပါစေဟာလေလူးယာနောက်ဒီမှာဒီ ဒီဆိုင်နပတ်တိုင်းမှာကျွန်မဒီမှာတစ်ခါတစ်ခါပြောခဲ့ဘူးရဲ့ရှိတယ်ကျွန်မဒီနေ့လည်းကြံထပ်ပြောဦးမယ်ကျွန်မတငယ်ချင်းကသူမလေးတယောက်ရှိတယ်သူ့နာမည်ကရှိုင်းလော်လို့ခေါ်တယ်၃နှစ်ခွဲလောက်ရွယ်ရှိတယ်သူကမွေးခရက်ကဆမ်းမမိန်ကလေးဖြစ်တော်လဲသူကဘောင်းပီဘောင်းပီဆိုရလေတလူညဘောင်းပီရရှိေပေါ့နော်အဲ့ဒါမျိုးဆောင်းအတီမဆိုးတော့လေအပြင်သွားရည်တို့ဘောင်းပီလေးပေါ့နော်နဲ့မွေးရတယ်လေအဲ့ဒါလည်းသူမွေ့ချင်မှုတဲ့ဘောင်းပီမှနေရပေါ့မလို့ချင်မှုတဲ့သူတို့အရှိေလေ तू ပါလို့ချင်လက်ဆိုတော့ဒီ dress ဃဝန်လေးน่ะဒီလောက်ထီချစ်သွားဒီလောက်ထီဃဝန်လေးလေ तू အများကြိုက်တာဃဝန်အယူ तू ပြော dress အယူလို့ခေါ်တဲ့တဲ့အများကြိုက် तू အိမ်မှာညဝင်လက်ဃဝန်နေ့လေမလဲအလုံးအမျိုးဒီဟာပဲအမျိုးမျိုးအဲ့ဘာဝတ်တာဘာမှမဟုတ်ချင်ဟိုတနေ့ तू အဖွာအိမ်မှာသွားလဲတော့သူတို့၃ဝန်းခွဲညီမတွေရှိတယ်သူတို့အရွယ်သူလေး၃နှစ်ခွဲ၃အဲ့လိုလေးအတူတူ तू အဖွာအိမ်မှာစုံကြတော့အဲ့မှာ Betty လို့ခေါ်တဲ့ तू ရဲ့၃ဝန်းခွဲညီမလေ dress ဝတ်လာတယ် तू လည်း dress ခုဝတ်ထားတယ် အဲ့နတ်တို့ချလဘတနီရဲ့ dress ကတခုပို့သူပို့ကြိုက်သွားလားမသိဘူးလက်ဝတ်ထားရတယ်သူရဲ့ဘတ်တနီကိုထားရတာဟာသူ့အမွေဝယ်ပြတခုပို့ထူချတော့ဘတ်တနီရဲ့အင်ချီကိုတွားမစကားတော့မအများအဲ့အင်ချီချွတ်ဖို့လေပခုံးကလည်းအမြွှေးဆွဲရတယ်။봐လို့ပိုလဲဒီအင်ချီချွတ်ပေးဖို့နော်အဲ့ရှိုင်းလို့ရအမရတွေ့တယ်။ဘာတွားလို့တာလဲဆိုတော့အင်ချီတွားလုတာဝတ်ထားပြီလားအဲ့ဒါပေးစမှာလေတွားလေအဲ့ကောင်မလေးကရှိုင်းလို့ကပိန့်ပိန့်ောင်ောင်လေးဘတ်တနီကလည်းနည်းနည်း

အဲ့တော့ကျမတို့ငချင်းပြမင်းကို crazy လို့ပြောပြီးပါနဲ့လို့တလောက်လိုချင်တဲ့စိတ်ရှိတတ်တာယေစုတင်ပါလေငငယ်လေးနဲ့လို့ तू ပါလိုချင်တယ်လဲဆိုတော့တကောင်းကောင်းတည်နေတာပေါ့ဆိုတော့တော်တော်ကောင်းတယ်ဆိုမှကျမတို့ကျမတို့ကောင်းကြီးရသွားလို့အယံမဲတို့ကလေးညောင်ရဲ့အင်ဂျီလူတဲ့အကွက်ကနေဝိညာဉ်တော်ကကျမတို့ကိုစကားပြောတော့အဲ့လိုမျိုးလိုချင်တဲ့စိတ်ကိုရှိပါလို့ပြောတာဖြစ်ပါတယ် hallelujah နောက်တစ်ခုကျမတို့ဒီနေ့ hon p ဩဟံပြီးတော့ how people love ကျမတို့ worship ရဲ့ musician ဟုတ်ပြအကြောင်းကြောင်းမေနော်ပနောင်နဲ့လွချမ်းရဲ့တောင်းငယ်เนาะ music ကလွန်ခဲ့တဲ့2013ခုနှစ်လောက်မှာတိနေ2013လာအေးခုခုမှာမေနော်သူတို့ငယ်သေးတယ်နော်ဒီမှာရောက်ခါစဆိုအဲ့ဒါဒီမှာလာကြရဲ့နေဒီကသူတို့ဒီမှာနေရယ်ဒီဖ ia เจ้าအိမ်မှာနေရယ်အဲ့အဲ့ဒါနေရတောက်ကြနေလဲဟုတ်တယ်အဲ့အဲ့နေဒီမှာ ဟုတ်ပြခါတိုင်းခါတိုင်းចောင်းကားစီးတော့ဘာလို့လဲမသိဘူးចောင်းကနေအိမ်ပြန်ရောက်ရမယ့်အချိန်ရောက်ပြီပြီတဲ့ကျော်သွားပြီပြီတဲ့ဟောက်ပြအိမ်မှာမရောက်တော့ဘူးအဲ့နဲ့ဟောက်ပြအမေนุချမ်းနဲ့အမဖြစ်တဲ့ဆဲမနန်နန်တော့စိတ်ပူပြီလေသူဆဲမနန်နန်သူမောင်လေးမလာဘူးဆိုတော့အများစိတ်ပူဘူးအဲ့နဲ့နုချမ်းကကြတော့နုချမ်းပူရကြတော့သူတအားမလာတော့သူစိတ်ပူတော့သူမ

မတူဘူးဆိုရေမိကောင်မရအဖြေပဲရတယ်ဆယ်မနေအာစိတ်ပူတယ်စိတ်ပူစိအဲ့နေကဟ ோம் ဆဲလဲသွားမနေဆိုတော့ဟ ோம் ဆဲသွားခါနေဟော်ပီမတူဘူးဆိုသူအာစိတ်ပူတယ်နောက်ဆုံးကလေအေးခန်းစားချစ်လဲမကောင်းရင်လေကိုတော့ပဲကိုကို့ကွရောမယ်အဲ့တချင်းမဲ့သူကလေခန်းစားချစ်တော့အာစိတ်ပူတယ်သူမောင်လေးတို့ကဒါမဲ့ကိုတော့ကိုကို့ဘိုးပဲသွားရမယ်နော်အဲ့စမအိမ်ပြန်လာတယ်တဲ့ပြန်လာတော့ဟော်ပီရောက်နေပြီဂျုံဂျုံလေးတဲ့ဂျီဂျီလေးတဲ့ အနားသမနနင်ပြေတော့လဲသွားလဲငါအရမ်းရိုက်ချင်တယ်ဗွတော့နင်ဘဲတော့လဲငါတလောက်စိတ်ကူတာဗွတော့အဲလိုမပြောလည်းမပြောဘူးနော်ဘဲတော့လဲသွားလဲအေးအေးစစီလေးပဲကြည့်မှသူပြောဆိုကီတာစင်တာမှာတော့တိုင်းနဲ့ပါတော့လောက်တာလေဟောက်ပြီးရပါလေ I am desire to wish မဟုတ်တော့ဘူးကီတာ तू တီးနေတဲ့ music ဘာဖြစ်မလဲ तू တီးနေတာ drum တီးတယ်လားတော့ဘာကီတာဖြစ်မလဲ तू ဘာလိုချင်တဲ့ပစ္စည်းများအာစုပွက်နေလားမသိဘူး ตุเจ้าเปะลามะชอกตั้วลาမသိไอ้มากีต้่าเซ็นတာเนี่ยมาตั้วถ่ายน่ะอัจฉาจีเนี่ยจม่ะเห็นน่ะปะสันน่ะปาตั้วมาไม่ทิไอ้นี่มาดูอ้ายะปาไอ้กีต้่าเซ็นทัสใส่มาอัจฉาจียูๆถ่ายนําโบดูโหลฉินโหลอัจฉีลูกอะมาละตึกตั้วได้จ๊ะแต่แม่งไอ้ง่าก็ตลอดไสปูตั้วได้แต่แม่งจม่ะดีมาบาจีสอฮาพี่อ่ะตะแกก็ดีไซน์ยาขึ้นเนี่ยตูเนี่ยมิวสิกเนี่ยปะเด็ดยาตูอังงําไม่ยะดีขึ้นแต่คําว่าตูก็ ကြောက်တော့မကြောက်တော့အိမ်ကစိတ်ပူမှာပါလေဘာမှမသိပတ်စံရှိတာမသိတော့ဘူးရှက်မလာမသိဘူးအဲ့ဒါလေဘာမှဂိမဆိုင်တော့အားလုံးသူသွားချင်တာဂီတာစင်တာမှာရှက်ပြစစ်တစ်ခုခုသူကြည့်မယ်ဟာအဲ့ဒါကိုသူသူတောင်းလာတောင်းပါဗောနော်အဲ့ဒါသူတနေ့ရောက်ဖို့တည်းယုံကြည်ချင်းဘယ်လိုဖြစ်တယ်မေးကြည့်ကြဗောနော်သွားခက်ဘူးလားလေသူလည်းရှင်တကယ်အဲ့ဒါကျမအရယာအဲ့ပြည့်ပြက်ကိုပြန်မကြားတဲ့အခါမှာကျမအဲ့ဒီနေမှာတော့အဲ့လိုမအားပေးရပါဘူးဒါမှကျမစိတ်ထဲမှာဗောနော်နော်ပိုင်းကြံတတိယမြတ်ခါမှာအိုးသူကြည့်ပါလားသူမှအတင်ပြရတဲ့စန္ဒာရှိကလုံးအားကြည့်တယ်ဒီ ตุ๊ตี้ฉันน่ะตูริยาอั่วตูเนาะตะกอแล่นชอกตั้วมะล่ะบลูตั้วมะแลเนาะตู조사ปั้นๆมาไอ้สายมาตั้วถ่ายเนซอตุยย่ะนะเอาตะคูวาสิชื่อเลยซอดิสนีนี่เอบ่อผิดตาสนีเนี่ยจมจายาเสียมะเสียไตขောင်เนี่ยเสียมะครูซีโร่ไอ้มาจมตั้วดอกเสียมะครูซียะตั้วตูตะมีเอมีอ่ะอะคูบาแลพียโนรีคลาสเดปี้ได้นี่จ้องมาแล้วตั้วมิวสิกเน่ปะเตมมาตินหน้าหนูตั้วจ้องมาซาเตเน่ไอ้มาแลไอ้ลุตินลาตูจา ကြ ाने နေရအားလုံးမှာလဲသူကအချိန်ပြည့်သူတင်မပေးရအဲ့လို피ယနို keyboard ပေါ့နော်အမျိုးသီးရတာသူတင်ပေးရဆိုအဲ့နဲ့သူမပြည့်ပြည့်လဲဆိုတော့အင်မီကတဲ့သူ့မှာစုကျေစုရှိတယ်ဆိုတော့သူရန်ကုန်မှာနေတော့သူအဖေနဲ့တော့မနေခဲ့ရဆန်မခရူဇာသူကြီးခဲ့ဆိုသူတမီးလေးမှာ music စုကျေစုရှိတယ်ဆိုတော့သူတည်တယ်တဲ့ဒါပေမဲ့အင်မီကငယ်ငယ်တော့အားဖျားလာမှာလေနေမကောင်းဖြစ်မှအစာတွေမစားဘဲနဲ့အချိန်နေခဲ့ခမသူကအယိုးအာမရှိဘူးတဲ့လက်ချောင်းကလေအဲ့လို တည့်တဲ့အဲမဲ့မြန်မာပြည်က피아노ဆိုလက်နဲ့အားစိုက်ရတယ်เนาะတချောင်းတချောင်းဆိုအဲ့လိုအားနဲ့လုပ်ရတယ်ဒါပေမဲ့သူရဲ့စူးစည်းမှုကတော့သူတည်တယ်သူအမှုပညာရှိတယ်ဒါပေမဲ့အဲ့ဒီ피아노ကိုနှိပ်လို့အားတော့မရှိဘူးဒါပေမဲ့ तू ဆီကအကောင်းဆုံးကြောက်နေတယ် तू တွေ့မှာ तू တမီးလေးကိုတင်ပေးပါ train လို့ပေးပါဆိုမှ तू အတ်တော်တယ်အဲ့အရင်ကတည်းကဆီယာကလေ तू လက်မတင်ပေးချင်လို့လားတော့မသိဘူးတဲ့ညံခဲ့တယ်တဲ့နင့်တမီးအားတဲ့ဘာလဲမလိုက်နဲ့ဘုန်းနော် မလိုက်နိုင်ဘူးဆိုလားဘာတခုဘောเนาะမဖြစ်နိုင်ဘူးဆိုလားမလိုက်နိုင်ဘူးလားမသိအရာအဲ့ဒါဆီယမ်မတ်ခရူစီယာငါ့တမိမဖြစ်နိုင်ဘူးငါ့တမိမလိုက်နိုင်ဘူးဆိုတော့ကခင်ဗျာဒီပြောပြဘောเนาะဒီ तू ဟာ तू ဟာပြောတာဘုရားကငါ့တမိကမလိုက်နိုင်ဘူးငါ့တမိကမလုံနိုင်ဘူးလို့ဘုရားကမပြောဘူးအဲ့ဒါကြောင့်ငါစုတောင်းအောင်ပဲဆိုတော့အမေဖြစ်တဲ့ဆီယမ်မတ်ခရူစီယာ तू တမိ तू အကောင်းဆုံးတော့ဒီ PNO class ကိုသင်သင်ပေးနိုင်မဲ့ဆီယမ်မတ်တော့ तू စုတောင်းနေတယ် အတူချုပ်ပြောမှာဆိုရှင်တော့အခုအမှုပညာသမားစုတဲ့ပွဲတစ်ခုမှာသူကအလူရံကျွမ်းကျင်တဲ့သူကြောင့်တော့တွေ့တယ်တွေ့တယ်နဲ့အဲ့ရအမျိုးသမီးတစ်ယောက်ကဗျောတော့တင်ပေးမယ်ဆိုမဆတင်ပေးလာခဲ့တာအဲ့ဒါကိုကြံကုံမနေတော့အဲ့တင်နတော့တက်ဖို့တော့ဘတ်ကားတိုစီယာနဲ့တိုစီဘပါလေတက်ဆီစီယာမိုးရွာနေတဲ့အမျိုးပြွေးနေတဲ့အမျိုးဒါပေမဲ့သူသမီးကဒီအမှုပညာဒီကတီးချင်းကိုတတ်ဖို့အတွက်ဒီပြင်းပြတဲ့ဆန္ဒ desire တစ်ခုကကြီးမားတော့စိုးမွေးတဲ့ခါမှာ မုရသာလတသရခပလကရျသမရောသမတ်အရောလခ်အပစပမှမပကောတလတ်ကပစာရှအပာခလလာသသတခစခ်လလာ။ တကယ်ပဲဒီနေ့ဆိုအင်မရအခုအကြောင်းနေမှာလေခုနပြောသလိုသူ music နဲ့ပတ်သက်မှာ vocal တော့ဒီ instrument နဲ့ပတ်သက်မှာတင်ပေးရတဲ့အရာတွေပြောအိမ်မှာလဲသူမှတိကျတယ်မှာနိုင်ွက်တယ်မှာအလွတ်သူမှမရှိဘူးသူတင်ပေးနေရတဲ့အခုဒီနေ့ရောက်လာခဲ့တာကျင်းထန်တဲ့စန္ဒရှိတဲ့အရာကထူးခြားနေပါတယ်ကျွန်မဒီနေ့ဆရာကြီး William စင်မိုးအကြောင်းနဲ့ကျွန်မဆက်ပြောချင်စ်စ်ပါတယ်ဆရာကြီး William စင်မိုးလောနည်းနည်းကြာဘူးကြမယ်အဇူးစနိုးထမှုစတင်ခဲ့တဲ့ဆရာကြီး

အဲ့ဒီကာလမှာဆရာကြီး William Seymour က Texas မှာသူက Knockbot တာဆန်ရလு chance သတင်းနေတယ်။ဒါပေမဲ့အဲ့တင်တဲ့နေရာကလူဖြူတွေရဲ့စီဝေပြဖြစ်တယ်။တရားဥပဒေရတူလုံးဝအနှရှိခွင့်မရှိဘူးအဲ့တင်နှန်းကို။ဒါပေမဲ့သူကပတင်းဟိုးအပေါ့အခမ်းနဲ့မဝင်ရပြန်နေအပေါ့မှာစအောင်တအောင်ကျန်းစာနဲ့ဟိုးအထဲကမှာတင်ရအောင်အပြိဟာနားဆွေမဆန်တာဘလို့ကြီးလဲဆိုဆန်ရတာ ကျမတို့ခုဒီမှာဆိုထိုင်ကုန်တယ်အများလွတ်သေးတယ်ကန်ထုတ်မယ်လို့ပြောမရှိဘူးလူမျိုးမတူလို့ဆီမအောင်အလုံးကိုကြိုးစုံနေတယ်ဆရာကြီးဝီလျံဆင်ဟိုကေမှာစာငါလွန်အောင်စန္ဒကတင်းကြလွန်အောင်အကြီးတို့အဲ့လိုမျိုးစားတယ်ငတ်တယ်ဆီမသွားခဲ့တယ်အဲ့ဒီအချိန်မှာလေးဆရာကလေစိတ်နာမယ်သူအယားနာဖို့ထိုက်တယ်ဖြစ်တယ်နော်ဘလူးဖူရကမတ်ဆိုကာဘောရန်ထိုက်တယ်ဖြစ်တယ်ကျမပြောကျမလူစားတိနေ ပြပကားတော့မဟုတ်ဘူးတအားဒေါတာထမဆောဒေါတာထပ်ဖို့အရန်အခွင့်အရေးကောင်းတော့ဖြစ်နေတယ်ဒါပေမဲ့ဒေါတာရေခါတိချင်းစ်စိတ်မလို့မကျင့်တဲ့ချင်းအားလုံးကိုသူဖယ်မှာသူရန်တ다가နှုတ်ပတ်တိုးကြားကျင်တဲ့ဝိညာဉ်တို့အကြောင်းကိုကြားကျင်တယ်ဟာလေလုယာအင်းကျင်တဲ့ကြားကျင်တဲ့ဆိုစန်တ다가ရန်တင်တဲ့ခါမှာအဲ့ဒေါတာရေဒေါတိုင်းအားလုံးကသူမှမရှိခိုင်းတော့ပဲသူရောက်အောင်ယူခဲ့ပြောမအတူချုပ်ပြောမဆိုသူကယ်လီဖိုးနီးယားကိုပြောင်းခင်ပို့တယ်ကယ်လီဖိုးနီးယားမှာစတဲ့ခါမှာ

တော်ယူတောင်းပါ रे 9นาทีတောင်းပြီနော်ကျမတို့9မိနစ်တောင်းပြီမောတတယ်9မိနစ်လောက်အခြားတော့ပါစပြောကျွန်တော်အယှက်ရှည်လို့ပြောခြင်းလို့ရှိတယ်9นาทีတောင်းပြီဒါပေမဲ့သူက9นาทีဖျားကမောလို့ပြောခြင်းဆက်စမသူရဲ့အချိန်ကို suit တောင်းတဲ့အချိန်ကို9นาทีပြန်စမ်းထုံမှာ suit တောင်းတယ်အဲ့အဇူဆာမှာ2စနနဲ့2ခဏထဲမှာကျွန်တော်နောက်ခုတော့ပြောခြင်း အမျိုးသမီးတယောက်ကအဇူးဆာစမလာလာမအဲဆီဝဲပွဲမှာဗောနော်လာတက်တဲ့အမျိုးသမီးတယောက်အိမ်ပြန်သွားတဲ့ခါမှာသူ့ယောက်ျားကកောင်းမလေးအော်မိန်းမတယောက် ਨੇ ဖောက်ပြန်တယ်ဗောနော်ရှုပ်တယ်ဗောနော်အဲ့တော့သူရတဲ့ခါမှာသူ့ယောက်ျားကလာရှုပ်တယ်မိန်းမ ਨੇ သူတို့နဘလုံးကြားတယ်ချကြားတယ်အကြီးကျယ်ပဲမျက်စိနဲ့လည်းမြင်တယ်လေအဲ့ဒါ ਨੇ ချကြားတယ်အကြီးကျယ်ရံဖြစ်တာမှာတပွဲကြမ်းသွားတယ်ထင်တယ်အဲ့နဲ့သူရဲ့အမျိုးသမီးယောက်ျားကိုလာဒီမှာနော်လာလှုပ်ဗလာလာ ညွေဆွဲလူဘနော်ပြောရအောင်အဲ့လို la ညွေဆွဲတဲ့အမျိုးသမီးကဒီအဇူးဇာဖျားရှိခိုးကြောင်းမှာအញ្ញဲလာတက်တဲ့အမျိုးသမီးကကိုချိုင်းချိုင်းနဲ့နရွက်ကိုဖမ်းမကိတ်လိုက်တာလေနရွက်ကပြတ်ထွက်သွားတယ်တခုလုံးတွေပြီးပန်းထက်အဲ့နဲ့အဲ့ဒီအမျိုးသမီးကလေအဲ့ဒီအံချက်ကနေ तू ကအာညိုညွေဘပတ်မှာအညာကတ်တယ်တွားအတော်တွားတယ်နားကိတ်ကိတ်သွားတာဒီတွားနဲ့ကိတ်ထားတဲ့ဒံညာကနော် တော့တုတ်တင်တယ်ခါမှသွေးတောင်ရဲရဲနဲ့ तू သေးုံလို့ emergency ရိုးလည်းမပြေအဲ့နာမှာရှဲစေခမ်းလည်းမပြေဘူး तू အဇုစノーထောင်ဘူးရှင့်ဂျီးတာ hallelujah သွေးရဖပပပပပောင်းကြာမှာပြေခါမှာအဲ့ထဲမှာဆီယာကြီးဝီလင်စန်ဘောကလူတိုင်းကိုစွမတောင်းပြဘူးအဲ့အထဲမှာလာတဲ့အမျိုးရှိပြအမျိုးသမီးကပဲ तू ဂျီးတာမှာ help help အယန္တာတဲ့ကောက်ကဲကြပါကဲကြပါဆုမအောင်တော့တော့ အဲ့ဒီသမားရှိကြအမျိုးသမီးတယောက်ကလာမှာဘာဖြစ်တာလဲဘာဖြစ်တာလဲကြည့်တော့တော်တယ်သူတွေရေရေဖတ်နေတယ်ဟာဘာဖြစ်တာလဲမေးကြည့်တော့အဲ့အမျိုးသမီးပြောပြတော့ဘောနော်ရှင်အဖြစ်ခဲ့တယ်တောကြက်ခံရတယ်เนาะကြွတော့မောတောကြက်တောနဲ့ကြက်ခံရလीနရွတ်တုတ်တွာအဲ့ဒါ ਨੇ ကြောခါမှာအဲ့ဒီစုတောင်းပြိမဲ့ဆိုတော့နရွတ်ကောပြောခါမှာမပါလာဘူးတဲ့ရန်နားလို့ကြေးလာတာနော်ဖြာเจ้าကိုစိတ်ခံလဲမဟုတ်ဘူးစေးရုံလဲမဟုတ်ဘူး ကျမတို့나ချင်းဖျားရှင်ပြေးအောင်할렐루야အဲ့ဒီအဇူးဆာမပြေးလာတာမျိုးတည်းမပြတ်လည်းမပါလားတော့အဲ့ဒါဘာလို့ကြားမလဲမကြည့်ရနဲ့ဘာပဲပြပြအဲ့သွေးသာရေးရမှာပဲယေရှုနာမနဲ့ဆိုမဆုတောင်းပြရလို့တသိရှိရှိဆုတောင်းကြအ၆တော့ဘရစကနာဆုတောင်းတောင်းတောင်းတဲ့အချိန်မှာအဲ့ဒီလူနာဖြစ်တဲ့သူကဆုတောင်းတဲ့အချိန်မှာသူ့ရဲ့နားမှာလေအသားစိန်လက်လက်ဆက်ဆက်အသားစိန်ကတ္တာခံစားရတယ်စဉ်းစားကြည့်အောင် အဲ့အတားစင်ကတ္တုအရတာလေအရတာလေခံစားရဗောနအဲ့လိုမျိုးခံစားချက်ရှိမှာသူအရန်ကြိုက်နေတယ်အဲ့နားကကြိုက်တယ်ခုနကအရန်ကြိုက်တယ်ဆိုတာဟာကတောက်သွားတယ်လို့တောက်ဟာငါပျောက်ပြီငါပျောက်ပြီငါကောင်းသွားပြီဗောနအဲ့လိုပြောကစုတောင်းတဲ့သူတွေကလေကြည့်ရခါမှာမျက်စိဖွင့်มาကြည့်တော့သူရဲ့နားသူရဲ့အိုက်ချင်မှာနားတခုကအစ်တရောက်နေရတယ်ဟာလေလုယား တကယ်တော့အိုးစရာဒီနေ့ suit တောင်းခြင်းအတန်ဆုံးလုပ်ရင်ကျွန်တော်ပြောနေတာဖြစ်တယ် suit တောင်းတဲ့နေရာမှာတကယ်အဲ့ဒါမျိုးကတကယ်နေရာယူဖြစ်တယ်ဆရာကြီးဝီလမ်စင်မော suit တောင်းပြနေတာမဟုတ်ဘူးအဲ့အထဲမှာလာလို့ suit တောင်းပြနေတဲ့မိလေးကောင်ဖြစ်တာဖြစ်တယ်နောက်ထပ်တစ်ခုကလက်မောင်းမရှိတဲ့လူတယောက်ကဆရာကြီးပြောတယ် "तू အရာအလုံးလုံးချင်လို့ပါ"တဲ့လက်တစ်ခုလိုချင်လက်မရှိဘူးလေလက်မောင်းလိုချင်တယ် sum လာတောင်းနေတဲ့ဆရာ sum suit တောင်းပြဖို့နော်လာတောင်းခါ အဲ့တော့လှူလိုချင်တဲ့လက်မောင်းကတခြားမဟုတ်အလှုတ်ရန်လှူချင်လို့ဖြစ်တယ်ဆရာကြီးလည်းကဲဆူတောင်းကြမယ်ဆိုမှဆူတောင်းပြီးတဲ့အခါမှာအဲ့ဒီဆူတောင်းရင်းတောင်းရင်းနဲ့လေလက်မောင်းကအခွက်ကပေါ်လာတယ်လက်ထည့်မဲ့အခွက်လက်လက်စုံခွက်ကပေါ်လာမှအဲ့လက်အခွက်တည်းနဲ့အယိုးချောင်းကအဲ့လိုဖြည်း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 နဲ့ထွက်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 မှလက်ချီအယိုးကအယိုးတည်းမှာအသားရည်တင်ကြွလက်ချောင်းတွေပေါက်လာလက်ချောင်းတွေပေါက်လာပြီးမှလက်သေးတွေပေါက်မှဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့လက်ချောင်းလုံးကဘယ်ဘက်နဲ့ညာဘက်က အတူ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 ပဲဖြစ်တယ်တဖက်လည်းမရှိဘူးတဖက်လည်းပို့လည်းမတူဘူးစင်တူဟာလေလုယလက်တစ်ချောင်းကတကယ်ပဲအဲ့ဒီမှာရောက်လာတယ်အဲ့ဓာဒီမှာဖြစ်တယ်လေဆိုတော့ဆာငတ်ပြီးမှစုတောင်းတဲ့နေရာမှာဖြစ်ပါတယ်ကျွန်မလည်းတကယ်ယုံကြည်တယ်ကျွန်တော်ဒီ2000နဲ့21ခုနေမှာဒီ food cause ထားဆောင်ပါအရင်ပတ်ကနေစလာပြီးဟာလေလုယအစာရှောင်ခြင်းစုတောင်းခြင်းနေဘုရားရဲ့ညမုတ်တော်တွေမှာကျွန်တော်ဒီနှစ်ဒီရာတွေကအောအော်စီယာညရာရွေးနေတာဖြစ်တယ်ဟာလေလုယ ဖျားရှင်ကကျွန်တော်တို့မှာဘူဒီအရာဖြစ်ဖို့တယ်လို့လူချင်နေစ်ပါတယ်။ဆူတောင်းခြင်းနဲ့ကျွန်တော်တို့ကျူဆူကြရအောင်။ဆာငတ်ခြင်းနဲ့ကျူဆူကြရအောင်။တောင်းကြလို့တောင်းနေရမယ်လို့ရှင်မတဲခွန်းခွန်းကပြောတယ်။ကျွန်တော်ကတောင်းရင်မကရရတတ်သေးတာပဲ။အိမ်တောင်းရင်ဒီမှာအိမ်ကိုရတတ်သေးတာပဲ။ဝိညာဉ်စုယေရှုကိုဆာငတ်တဲ့စိတ်ကိုပေးပါလို့ပြောရင်ဆာငတ်တဲ့စိတ်လေရအောင်မှာဖြစ်ပါတယ်။ဖျားရှင်ရောက်နေကောင်းကြည့်ပါစေ။ကျွန်တော်ဒီနေ့ဒီအရာအားလုံးနဲ့ဆင်မညာကနေဆူတောင်းကောင်းကြည့်ဖို့ယေရှုနာမနဲ့ခေါ်ဖိတ်ပါတယ်လို့